အားလုံးပဲမင်္ဂလာပါရှင် NS Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာအကဆော်ရေးသားထားတဲ့ဆုံးမကြီးတော်ပြင်းနဲ့မဟာမြိုင်တော်စကန်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကလာဖိုကြီးရာဘီရဲ့ခေါ်ဆောင်မှုနဲ့မမယ်ဖြူတယောက်မဟာမြိုင်တော်ကြီးအတွင်းကိုရောက်ရှိလာခဲ့ပါတော့တယ်။မဟာမြိုင်တော်ကြီးမှာမဟာမြိုင်ဆိုတဲ့အမည်အတိုင်းပဲတတော်တပည့်များမှာတပင်နဲ့တပင်တကိုင်းနဲ့တကိုင်းရှက်တင်နေကတရက်ကြောင်နေပြောင်းပြီးမထိုးပေါက်နိုင်အောင်နှက်ဆိုင်လာပါရစေ။တကြီးဝါကြီးများမှာအလုံးမြမစွာပေါက်ရောက်နေကြသလိုပင်ချေအမြေပြမှာလည်းခြုံနေပိတ်ပေါင်းများကတူမပေါက်နိုင်အောင်ခက်ဆက်ဆိတ်ပေါက်နေကြပြန်ပါတယ်။ညနေဆောင်အချိန်မှာဖိုးကြီးရာဘီနဲ့မမေဖြူတို့မှမဟာမြိုင်တော်ကြီးအဆက်ကိုခြေချမိကြတယ်။မမေဖြူမှာတော်နဲ့ကြီးကိုမြင်တွေ့လိုက်ရလို့အလွန်ထိတ်လန့်တုန်လှုပ်နေမိပါတော့တယ်။ဒီထဲဝင်ရမှာလား။ဝင်ရမယ်ဝင်ကိုဝင်ရမယ်။ဒီထဲမှာငါတို့အိမ်ရှိတယ်ငါတို့နန်းရှိတယ်။မမေဖြူမှာခြုံပင်ကြီးများကိုကြည့်လျက်ဒါလောက်ပိတ်ထူနေတဲ့ခြုံပင်တွေချားကိုဒါမှမပါပဲနဲ့ဘလို့တိုးရမလဲဦးကြီးရဲ့ဓာပါတယ်ဆိုရင်တော့မှတတော်ခုတ်ထွင်ယူပြီးလမ်းရှင်းကမှလူတကူစာတိုးလို့ရှားလောက်မယ်မဟုတ်လားအဖိုးကြီးရာဘီကပြုံးလျက်မလို့ပါဘူးငါအတွက်ဓာမလို့ပါဘူးထို့နောက်အဖိုးကြီးကလက်ညှိုးတစ်ချောင်းကိုထောင်းလိုက်ပြီးတကုတ်ကိုရေရွတ်လိုက်ပါတယ်ပြီးရက်ကတော့ကြီးအတွင်းကိုလက်ညှိုးညွန်လိုက်ကတရိပ်ဝါမောင်တော်ကြီးခေါင်အစင်းလှပမြေပါကလမ်းကြောင်းမှန်ကိုပြအဖိုးကြီးရေရွတ်လိုက်တဲ့အခါခြုံမင်းနွယ်ပင်ပေါင်းပင်များမှတရှိရှိနဲ့လှုပ်ရှားသွားကြပြီးနောက်သူအလိုလိုပင်ရွေရှားသွားကြကလူနှစ်ယောက်ရေမောင်တန်းကသွားလာနိုင်တဲ့တော်လန်ကလေးတစ်ခုဖြစ်ပြောင်းလဲသွားပါတယ်။မမေဖြူမှာထိုးဖြစ်ကိုကြည့်ပြီးဒါဘလို့လုံးလိုက်တာလဲ။မော်ဆွမ်းမော်ဆွမ်းနဲ့ပေါ့ကွာ။အဖိုးကြီးရာဘီကပြပြောဆူဆူနဲ့ထိုးလန်းတိုင်းလိုက်ဝင်သွားရာမမေဖြူကလည်းအနောက်မှလိုက်လာခဲ့ရတယ်။သူတို့မသွားခင်လမ်းအရှိနေရာမှာခြုံမင်းများတရှဲရှဲနဲ့လှုပ်ခတ်ကလမ်းတစ်ပေါ်နေတယ်လို့သူတို့ဖြတ်တန်းသွားပြီးတဲ့အနောက်မှာခြုံမင်းတွေကလည်းတရှဲရှဲနဲ့ရွေရှားကလမ်းပြန်ပိတ်သွားပြန်ပါတယ်။ထိုးစမ်းတဲ့မော်ဆမ်းများကိုမမြင်ဘူးတာမို့မမေဖြူတယောက်ထိုးအဖြစ်ကိုအစမ်းတကျေဖြစ်နေမိတယ်။လမ်းတိုင်းသွားတာကခီးတွင်နေဆိုပေမဲ့တော်မှာတော်နဲ့တာမို့တထောင်စင်းတထောင်တက်နဲ့ခီးနှင်ပြီးတဲ့အခါတော်ကြီးမှအမောင်ကျသွားတယ်။ထိုးအခါဖိုးကြီးရာဘီကတော်အတွင်းကိုကြည့်ကအပြာလက်ရောင်ဆုံးမိတောင်အလင်းကိုရောင်တောက်ဟဲ့ပြောရင်းဆိုရင်လက်ခုပ်သုံးချက်တီးလိုက်တဲ့အခါတပင်ကြီးများကြားမှာအပြာရောင်မိတောက်ကလေးထွက်လာကြတယ်။မိတောက်ကလေးများမှာအစာပိုင်းမှာမိစာမိပွားကလေးများအရွယ်သာရှိသေးတော်လေ။တပြေးပြေးတောက်လောင်ကျွမ်းလာပြီးနောက်ဆုံးမှာတော့ဇီးဒီလုံးခန့်ကြီးမားတဲ့မိတောက်ကလေးများဖြစ်ကိုပြောင်းလဲသွားကြပါတော့တယ်။မိတောက်ကလေးများမှာအလင်းရောင်တွေကညအမောင်မှာထိန်လင်းလျက်ရှိနေပါတယ်။မမေဖြူမှာမိတောက်ကလေးများတွေ့တဲ့အခါမှာတော့အလွန်ပျော်ရွှင်သွားတယ်။စမ်းလိုက်တာဆရာကြီးရဲ့။ကျုပ်သားဒီမိတောက်တွေကိုဖန်တီးနိုင်လို့ကတော့ညအမောင်ရင်စီမီထုံးစရာမလိုတော့ဘူးပဲ။မင်းသိပြီးအံ့ဩသွားလာမင်းကလေး။ဒုကဝေတွေအတွက်တော့ဒီလောက်ကဘာမှမဟုတ်သေးဘူး။လာလာငါနဲ့လိုက်ခဲ့။မင်းတို့ငါတို့ကဒီထက်နန်းနေတဲ့ပညာရက်တွေသင်ပြီးအောင်မယ်။အဖိုးကြီးရာဘီနောက်ကိုဆက်လိုက်သွားရဆုံးမီတောက်ကလေးတွေကမိကလင်းကနဲ့သူတို့နီးမှပြန်တန်းလာခဲ့ပြီးနောက်တောအုပ်ကြီးကိုဆက်လက်ဖြတ်တန်းလာခဲ့ကြတယ်ဒီလိုနဲ့တထောင်စင်းတထောင်တန်းနဲ့ဖြတ်တန်းပြီးတဲ့အခါမှာတော့အရှိမမီးရောင်များထိန်းနေတဲ့နေရာတစ်ခုကိုလက်မြင်လိုက်ရတယ်တပည့်များအကြားမှာအနီရောင်အလင်းတန်းများအစိမ်းရောင်အလင်းတန်းများရွှေရောင်အလင်းတန်းများမှာတဖိတ်ဖိတ်တောက်လျက်ဝင်းပါနေပါတယ်ရှေ့မှာရွာတွေဘာတွေများရှိသလားပဲနော်မမေဖြူကရေရွတ်လိုက်တဲ့အခါအဖိုးကြီးရာဘီကပြုံးလျက်ရွာပဲဟုတ်မလဲအရှိမရှိတာကနန်းတော်ငါတို့နေတဲ့နန်းတော်ကြီးပဲအလိုအဘကြီးတို့ကနန်းတော်မှာနေတယ်ဆိုတော့ဘာရင်းများလဲရင်ညီနဲ့တောင်းလိုက်ရန်ကောအေးနန်းတော်မှာနေပါတယ်ဆိုမှဘယင်တွေမို့လို့နေကြတာပေါ့ငါတို့ကဘယင်ခေါ်ရီတော်ကြီးတဲ့မှာငါတို့ကဘယင်တွေပဲဒီနားကလူတွေကတော့ငါတို့ကိုမင်းခုနှစ်ပါလို့ခေါ်ကြတယ်ကွမမေဖြူမှာအဖိုးကြီးရွာပြီးစကားကိုနားထောင်ပြီးတော့အလွန်အံ့ဩနေမိတယ်သူတို့ဆက်လက်ရှောက်လန်းလာပြီးမကြခင်မှာတော့တောင်ကြားချိုင်ဝန်းကြီးတစ်ခုအတွင်းကိုရောက်လာခဲ့တယ်တော်ကြီးဖြတ်တန်းစီစဉ်လာတဲ့ချောင်းတစ်ချောင်းမှာထိုးကြိုင်ဝမ်းအားရပ်ပတ်ခွေလျက်စီစဉ်နေပါတယ်။ကြိုင်ဝမ်းအလယ်မှာတော့အုတ်ချက်ကြောက်သားများနဲ့တိဆောက်ထားတဲ့နန်းဆောင်ကြီးတစ်ဆောင်ရှိတယ်။နန်းဆောင်ရှိမှာရင်းပြင်ငယ်တစ်ခုရှိပြီးထိုးရင်းပြင်ငယ်ရဲ့အလယ်မှာတော့လေးတောင်ပုံစံရှိတဲ့အောက်ရေကန်ကလေးတစ်ခုရှိတယ်။ရေကန်ကလေးထဲမှာကြာဖြူကြာနေပန်းများကဖူးပွင့်နေပြန်သေးတယ်။မမေဖြူတွေ့မြင်ရတဲ့အနီရောင်ရွှေရောင်အလင်းများမှာနန်းဆောင်ကြီးတွေမှာထွက်ပေါ်နေခြင်းလည်းဖြစ်ပါတယ်။ဟဲ့ကောင်လေးမင်းတို့ကောင်နေကွာငါလာတော့မှထွက်မတွေ့ကြတော့ဘူးလားအဖိုးကြီးရာဘီကတောစမ်းမနေပြီးခါထောက်ပြီးအော်ဟစ်လိုက်တဲ့အခါနန်းဆောင်အတွင်းမှာအလင်းလုံးကြီးတွေကလေမာပြန်ဝဲလျက်ပြင်ကိုထွက်လာကြပါတယ်အလင်းလုံးကြီးတွေကအယောင်တစ်မျိုးစီတောက်ပါနေကစုစုပေါင်းအယောင်6ယောင်ရှိတယ်အလင်းလုံးကြီးများကပြန်တန်းလာရင်မမေဖြူနောက်ရောက်တဲ့အခါမမေဖြူကိုကိုယ်ပတ်ပြန်ဝဲနေကြတယ်မမေဖြူကအလင်းလုံးကြီးများကိုအသေးချာစိုက်ကြည့်လိုက်တဲ့အချိန်မှာအလင်းလုံးကြီးတွေကလူကောင်းပြက်ကြီးများဖြစ်နေတယ်မမေဖြူလည်းအလွန်ထိတ်လန့်သွားကအနောက်ကိုဆုတ်လိုက်မိတယ်။မကြောက်ပါနဲ့မိန်းကလေး။ငါတို့ကမင်းကိုကြိုက်မစားပါဘူးကွာ။
အမလီတရေတွေပါလားတရေတွေမဟုတ်ပါဘူးငါတို့ကဘရင်တွေပါကွာခေါင်းပြတ်ကြီးမှာစကားပြောလို့မမ်မဲဖြူမှာထိတ်လန့်နေမိတယ်အဖိုးကြီးရာဘီကခေါင်းပြတ်ကြီးများကိုကြည့်ရင်ဟဲ့ကောင်နေအခုမှရောက်လာတဲ့ဧည့်သည်ကိုဒီလိုပုံစံနဲ့ကြိုးစိုးစရာလားကွာကဲကဲနန်းဆောင်တွေကိုပြောင်းဝင်ကြစမ်းပါအဖိုးကြီးရာဘီပြောလိုက်ပြီးတာနဲ့အလင်းလုံးကြီးများမှာနန်းဆောင်တွင်ကိုပြန်လည်ဝင်ရောက်သွားကြတယ်မမ်မဲဖြူလည်းအဖိုးကြီးရာဘီနားကိုလိုက်လာခင်းမိတယ်နန်းဆောင်များမှာအုံများဖြည့်ဆောက်လုပ်ထားကအပြောင်မောများတက်ထားကြပေမဲ့အများစုမှာတော့ကျိုးပဲ့ပျက်စီးနေကြပြီဖြစ်ပါတယ်ပြိုပြက်နေတဲ့အဆောက်အုံများနေရများကလည်းအုပ်ပုံကြီးများဖြစ်နေကြတယ်နန်းဆောင်ကြီးစီကိုဆင်းသွားတဲ့လမ်းမှာရှင်ကြီးတက်နေတဲ့အုတ်ခဲလမ်းဖြစ်ရာမမ်မဲဖြူမှာတတိထားကရှောင်းလန်းနေရတယ်မကြခင်နန်းဆောင်ကြီးကိုတွေ့လိုက်ရပါတယ်လာရောက်အောင်မှာနန်းဆောင်ကြီးမှာဖြူဖြူကြီးဖြစ်ကထိန်လင်းနေတယ်လို့ထင်ရတယ်ကြာဖြူကြာနေများပေါက်နေတဲ့လေးတောင်ရေကန်ကလေးအနီးမှာဖြတ်တန်းသွားတဲ့အခါမှာအလုံးမွေးကြိုင်နဲ့ကြာပဲညက်နဲ့များကိုရှူရှိုက်လိုက်ရပါတော့တယ်။မမ်မဲဖြူမှာမိကလေးပီပီအလွန်ထွားကြိုင်ကပွန့်လန်းနေတဲ့ကြာပန်းကြီးများကိုကြည့်ရင်ကျင်းနေနေမိပါတယ်။နှမလေးရောက်လာပြီလား။အတန်ကြားလိုက်လို့လှည့်ကြည့်လိုက်လေရာနန်းဆောင်တွင်မှလူလင်ပြို9ယောက်ကတန်းစီကထွက်လာကြတယ်။ထိုလူများမှာမင်းကြီးမင်းသားများလိုအကောင်းစားဝတ်များဝတ်ဆင်ထားကြတယ်။မမ်မဲဖြူပင်ထိုလူလင်များကြည့်ကအံ့အားသင့်နေမိတယ်။အားလုံးရဲ့ရုပ်ရည်အစင်းတဒံမှာလည်းအပြစ်ပြောစရာမလိုအောင်ချောမောလှပတဲ့သူများဖြစ်ကြပါတယ်။အလိုမောင်ကြီးတို့ကဒီမှာနေတဲ့မင်းသားတွေများလားမင်းသားတွေမဟုတ်ပါဘူးနှမလေးမောင်ကြီးတို့ကဟောရီမဟာမြိုင်တော်ကြီးကိုအုပ်စိုးမင်းမူနေကြတဲ့ဘရင်ခုနှစ်ပါးပါမမ်မဲဖြူမှာထိုလူလင်များကိုလိုက်လံရေးတွက်ကြည့်ပြီးနောက်ဘရင်ခုနှစ်ပါးသာပြောတယ်6ယောက်ပဲရှိနေပါလားထိုကမမ်မဲဖြူအနီးမှာရက်နေတဲ့အဖိုးကြီးရာဘီကငါလေးပါတည့်ရဲ့လေးမင်းကလေးရဲ့ပြပြစွစွနဲ့သူ့နှစ်ဖူးကိုလက်ညှိုးနဲ့သုံးပတ်ရက်ပတ်လိုက်တဲ့အခါအိုမင်းရွတ်တော့နေတဲ့ကလာအဖိုးကြီးအသွင်ပြောက်ကအလွန်လှပချုံးမောကကြည်ကောင်းလာတဲ့ကလာလူလင်ပြုတ်ကလေးဖြစ်ပြောင်းလဲသွားပါတယ်။ဟင်ရှင်းအဲ့ဆရာကြီးကလူငယ်လေးတွေလားကိုကုတ်ကိုအသက်ကြီးဟန်စောင့်ထားကြဟာလား။မမဲဖြူပြောလိုက်တဲ့အခါလူလင်ပြုတ်များကတယောက်မျက်နှာတယောက်ကြည့်လျက်တဟားဟားနဲ့ရီမောကြတယ်။မမဲဖြူမှလူလင်ပြုတ်များကိုအထူးတဆန်းနဲ့ကြည့်နေမိတယ်။နှမလေးကချောနှွန်းလို့အကူရူကလည်းချုံအောင်လှအောင်ပြင်ဆင်ထားကြတာပါ။ထိုအခါတယောက်တဦးနဲ့ဆင်တူတဲ့လူလင်ကဟာကွာတို့တွေဒီပုံစံနဲ့ကြာကြာမနေတတ်ပါဘူးကွာ။ငါတော့ငါပုံစံအတိုင်းပဲငါနေမဲကွာ။ပြောပြောဆိုဆိုနဲ့သူနှစ်ဖူးကိုသူပြန်ရိုက်ထိလိုက်လေရလူလင်ပြိုအတွင်ပြောက်သွားပြီခါကုံကုံနှစ်ဖူးပြောင်းပြောင်းသွားကျို့တို့ကျဲတဲ့နဲ့တယုတ်ဖူးကြီးတယောက်ဖြစ်အတွင်ပြောင်းသွားရမမဲ့ဖြူပင်အံ့ဩထိလန့်သွားတယ်တယုတ်ကြီးပြောင်းလဲပြီးမကြခင်မှာပဲတခြားသူများကလည်းတယောက်ပြီးတယောက်ဇက်တိုက်ပြောင်းလဲသွားကြရမကြခင်မှာပဲမမဲ့ဖြူရှေ့မှာရက်နေသူများမှာလူလင်ပြိုများမဟုတ်ကြတော့ပဲခါကုံစပင်ဖြူနေတဲ့တကြားဦးအဖိုးကြီးများပြည့်ပြောင်းလဲသွားကြတယ်အိုးရှင်တို့ကဘာတွေလဲပြောပြီးသားပဲအရုကကဝေးရပါဆိုမင်းမိတ်မင်းတန်တင့်ပြီးနေနေခင်ရလို့ဟောရီမဟာမြိုင်တော်ကြီးတဲ့ရောက်နေကြတဲ့ကဝေးကြီးတွေပဲ။အိုးရှင်တို့ကိုကျမကြောက်တယ်။ကျမဒီမှာမနေချင်ဘူး။ကျမကိုရွာကိုပြန်ပို့ပေးပါ။မမဲဖြူပြောဆိုတဲ့အခါအဖိုးကြီးရာဘီကအောင်မဲဒီမဲမင်းကလေးမင်းကငါကဲတင်ခဲ့တာမင်းမမေ့နဲ့နော်။ငါသာမကဲတင်ခဲ့ဘူးဆိုရင်မင်းအခုချိန်ရေအောက်ရောက်ပြီးတည်နေပြီဆိုတာမင်းမမေ့နဲ့။မမဲဖြူမှဘာမှမပြောနိုင်ပါဘူး။မင်းမအမေပေးတဲ့အသက်ကုန်သွားပြီ။ငါကမင်းကိုကဲလိုက်တဲ့အတွက်မင်းကငါ့ပေါ်အသက်ကြွေးတင်သွားပြီကွာအသက်ကြွေးတင်သွားရင်ဘာလုပ်ရလဲဆိုတာမင်းသိတယ်မဟုတ်လားတိပါရဲ့ရှင်အသက်ကြွေးတင်သွားရင်ကျေးဇူးရှင်ကိုလောက်ကင်ကြွေးမွေးပြုစုရပါတယ်ဒီတော့မင်းဒီမှာနေရမယ်ဒါပေမဲ့ငါတို့ကိုလောက်ကင်ကြွေးမွေးစရာတော့မလိုဘူးငါတို့ကမင်းလိုချင်တာအကုန်လုံးပြအောင်လုပ်ပေးနိုင်တယ်ဒါဆိုကျမဒီမှာဘာလုပ်ရမလဲရင်ဒီတော်ကြီးထဲမှာဘယင်တွေပဲရှိတယ်မိဖုရားမရှိသေးဘူးဒီတော့မင်းကငါ့မိဖုရားလုပ်ရမယ်ရှင်အဖိုးကြီးရာဘီကပြောဆိုပြီးတဲ့အခါအာရပါရရေမောနေတယ်။ထိုကကျန်တဲ့အဖိုးကြီးတွေကဟိတ်ကောင်ရာဘီနှအုံမျက်နှုတ်ကြိုက်ဆိုသလိုမင်းကမင်းမချော်ရှာလာတာပဲကွာ။ဒါပေမဲ့မင်းလက်ယောက်ျားငါတို့လက်ယောက်ျားပဲငါတို့လက်မိဖုရားလိုချင်တယ်။ဟုတ်တယ်ဟိတ်ကောင်မင်းတယောက်တည်းမအိုချင်စမ်းပါနဲ့ငါလည်းအိုချင်သေးတယ်။ဟိတ်ကောင်လေမင်းတို့စွန့်ရင်တက်လာကြလေကွာ။ငါနဲ့ပြိုင်လို့နိုင်တဲ့လူဒီမင်းကလေးကိုယူဟိတ်။အဖိုးကြီးရာဘီပြောလိုက်တာနဲ့ကျန်တဲ့အဖိုးကြီးများမှအဖိုးကြီးရာဘီအားဝိုင်းဝန်းတိုက်ခိုက်ကြတယ်။ကဝေကြီးတွေချင်းချင်းတိုက်ခိုက်ရင်ရောင်စုံအလင်းလုံးကြီးများနဲ့တဦးကိုတဦးပြတ်ခတ်ကြတယ်။အလင်းလုံးကြီးမှာကဝေကြီးများကိုမထိပဲအဆောက်အုံများကိုထိတဲ့အခါအဆောက်အုံများမှာပဲ့ကြေထွက်ကုန်ကြပါတယ်။မြေကြီးပေါ်ကျတဲ့အခါတဝုံးဝုံးနဲ့ပေါက်ကွဲကုန်ပါတယ်။ဒေါ်အခွင့်ရေးကိုမမဲ့ဖြူကခွင်ကောင်းရှူကတောအုပ်တွင်ကိုပြန်လည်ပြေးဝင်ခဲ့ပါတယ်။ဒေါ်အုံမှာအလာတော့ကနဲ့မတူပဲတပင်ချုံမင်းများနဲ့ထူထပ်နေရမို့မနေ့ကိုတိုးဝေကပြေးလွှားခဲ့ရတယ်။အဖိုးကြီးများမှာမမဲ့ဖြူပြေးလွှားနေတာကိုသတိထားမိပုံမရပဲအချင်းချင်းဆက်လက်နဲ့များဖြင့်ပြက်ခတ်တိုက်ခိုက်ကြပါရယ်။မမဲဖြူမှာတညာလုံးနေပါတောက်အတွင်ကိုခြေဥတက်ရထွက်ပြေးနေမိတယ်။တ
တကိုင်းများစုကြုံများနဲ့ထိုးချင်မိတာမို့မက်မဲ့ဖြူတစ်ခုလုံးထိခိုက်ဒဏ်ရာများရကသွေးစင်းရှင်ရှင်ထွက်နေပြီဖြစ်ပါတယ်။ခြေတော်များမှာလည်းဟက်တက်ကွဲကသွေးလိမ့်လိမ့်နဲ့ဖြစ်နေပြန်တယ်။အတော်ကြာပြေးလာပြီးတဲ့နောက်မက်မဲ့ဖြူမှာရေစာလာခဲ့ပါတယ်။ပြင်းလွှားရင်တနည်းအားရောက်မှာဆိုင်းရင်စီးတောင်ကြားလိုက်ရတဲ့အတွက်ရှေးရှိမီအမှတ်နဲ့အပြေးလိုက်လာခဲ့ရာမကြခင်စမ်းကြောင်းကလေးတစ်ခုတွေ့လိုက်ရပါတယ်။မက်မဲ့ဖြူမှာတညာလုံးနေပါတော့အတွင်းကိုခြေဦးတက်ရထွက်ပြေးနေမိတယ်။တကိုင်းများစုကြုံများနဲ့ထိုးချင်မိတာမို့မက်မဲ့ဖြူတစ်ခုလုံးထိခိုက်ဒဏ်ရာများရကသွေးစင်းရှင်ရှင်ထွက်နေပြီဖြစ်ပါတယ်။ခြေတော်များမှာလည်းဟက်တက်ကွဲကသွေးအလိမ့်လိမ့်နဲ့ဖြစ်နေပြန်တယ်။အတော်ကြာပြေးလွှားပြီးတဲ့နောက်မက်မဲ့ဖြူမှာရေစာလာခဲ့ပါတော့တယ်။ပြင်းလွှားရင်တနည်းအားရောက်မှဆိုင်းရစည်းတံကိုကြားလိုက်ရတဲ့အတွက်ရှေးရှိမီအမှတ်နဲ့အပြေးလိုက်လာခဲ့လျာမကြခင်စမ်းကြောင်းကလေးတစ်ခုကိုတွေ့လိုက်ရပါတယ်။အလွန်မောပန်းကရေစာနေပြီမို့စမ်းကြောင်းတွင်းကိုခုန်ဆင်းလိုက်ကဆိုင်းရများကိုအငမ်းမရခတ်တောင်နေမိတယ်။ခနာကူမှာရရှိထားတဲ့ဒဏ်ရာများမှာရေနဲ့ထိတွေ့လို့ဆက်ပြင်းပြင်းဖြက်ကအလွန်နာကျန်လာတယ်။ရေတောက်ရဲ့အမောပြေတဲ့အခါမှာမက်မဲ့ဖြူမှာပုံဝင်ခြင်းကိုတစ်ချက်မောကြည့်လိုက်တယ်။ထိုအခါစမ်းကြောင်းကလေးပက်လေဝင်းရံထားတဲ့နန်းဆောင်ကြီးများကိုတွေ့လိုက်ရပါတယ်။ဒီတော့မှသူထွက်ပြေးလာခဲ့တဲ့နေရာကိုပြန်ရောက်လာမှန်းသိလိုက်မိတော့တယ်။အပြေးစမ်းမှနေမိန်းကလေးဟာမင်းဘလောက်ပြေးပြေးငါတို့လက်ကနေလွတ်အောင်ပြေးနိုင်မှာမဟုတ်ဘူးကွာ။မက်မဲ့ဖြူအနည်းမှာကဝေကြီးခုနှစ်ယောက်ပေါ်လာခဲ့တယ်။မက်မဲ့ဖြူလည်းဘာမှမလုပ်နိုင်တော့ပဲစမ်းကြောင်းနှစ်ပေးမှာထိုင်လျက်ငိုယိုနေမိတယ်။မိုးယိုနေရင်အပြတ်သွားတာမို့မက်မဲ့ဖြူတယောက်လောကကြီးနဲ့အဆက်အသွယ်ပြတ်သွားပါတော့တယ်။မက်မဲ့ဖြူတယောက်ပြန်လည်နိုးထလာတဲ့အခါမှာတော့အလွန်အိဆက်ညံ့ညွန့်လာတဲ့တာမွေများခင်းကျင်းထားတဲ့တလုံးညောင်ဆောင်တစ်ခုပေါ်ကိုရောက်ရှိနေပြီဖြစ်ပါတယ်။မက်မဲ့ဖြူမှာအလွန်လန့်သွားကအဲ့ရမှာထားလိုက်တဲ့အခါမှာတော့သူရရှိထားတဲ့ဒဏ်ရာတွေကအကုန်ပြောင်းကင်းနေကငကိုသားရည်တိုင်ပြန့်ပြက်နေပါတယ်။သူ့ကိုယ်မှာလည်းစုပ်ပြဲနေတဲ့အဝတ်စားများမရှိတော့ပဲပိုးသားဖြက်ပြုတ်လုထားတဲ့ဝါကျင်ကျင်အဝတ်ထည်ကိုဝတ်ဆင်ထားရကလက်ကောက်များ၊ရွှေချေခြင်းဝတ်များနဲ့အစင်တစားများကိုစင်ရင်ခင်းကျင်းပီးတာဖြစ်နေပါတော့တယ်။နှမ၊နိုးလာပြီလား။အတန်ကြားရကိုလှည့်ကြည့်လိုက်တဲ့အခါလူလင်ပြူတယောက်မှရွှေတောင်းလန်းကြီးတစ်ခုကိုကိုင်ဆွဲလာကအနားကိုရောက်လာတယ်။ရွှေတောင်းလန်းအတွင်းမှာအစားစာတွေကအလုံးမွှေးကြိုင်လာတာမို့မက်မဲ့ဖြူတယောက်ဗိုက်ဆက်စာနဲ့အငမ်းမရစားတော့နေမိတယ်။ထိုစမှာပင်လူလင်များအားလုံးမှမက်မဲ့ဖြူရှေ့ကိုရောက်လာခဲ့ပါတယ်။တို့တွေအားလုံးတိုင်ပင်လိုက်ပြီ။ငါတို့တွေကကဝေးရမှာတော့ပြန်ဆက်ရှာလာအောင်တပတ်ကန်ခတ်တဲ့လူတွေပဲငါတို့ချင်းချင်းတညာလုံးလိုလိုတိုက်ခိုက်ပေမဲ့ဘသူမှအရှုံးနိုင်မကွဲဘူးမဟုတ်လားဒီတော့တယောက်နဲ့တယောက်ရန်ဖြစ်နေရထက်တင်းတင်းမြတ်မြတ်နေကြတာပိုပြီးကောင်းမယ်လို့ဆုံးဖြတ်လိုက်တယ်မမေဖြူမှာထမင်းကိုသာအားရပါရငုံစားနေတယ်ဒီတော့မင်းကလေးမင်းကိုရာဗီတယောက်တည်းမပေါင်းရအောင်ငါတို့အားလုံးဝိုင်းပြီးတော့ပေါင်းတင်ကြမယ်မမေဖြူမှာအံ့ဩသွားပြီးစားတော့နေထမင်းပဲနင်းသွားတယ်ဘလို့ရှင်ရှင်တို့အားလုံးနဲ့ဘလို့လှုပ်ပြီးဖြစ်နိုင်မှာလဲသတင်းပတ်တစ်ပတ်မှာ9ရက်ရှိတယ်ဒီတော့တရက်ကိုတယောက်ကြစီနှုံးနဲ့မင်းကိုငါတို့ခုနှစ်ဦးစလုံးကပေါင်းတင်ကြမယ်မမေဖြူမှာထမင်းစားရင်ဆက်လက်နဲ့ပင်မျက်ရည်များစိကြလာလေရလူလင်များကထမင်းစားနေတော့မငိုရအောင်မင်းကလေးရဲ့အမှန်ဆိုရင်မင်းကလေးကပျော်တောင်ပျော်ရအောင်ပါမင်းကလေးလူအပ်တဲ့အရာမှန်သမျှငါတို့ကဖြည့်ဆည်းပေးမယ်ငါတို့ကမင်းကိုမိဖုရားတယောက်လိုလူလီသေးမရှိထားမယ်မမေဖြူကတော့သူ့အဖြစ်ကိုတွေးရင်မြိုင်းသားရွာမှာကြံခဲ့တဲ့ချစ်ဦးသူမောင်ကန်တင့်အားလှမ်းကဥညွတ်တောင်းပန်မိတယ်မောင်ကြီးရေဖေဘွားကကံအကျိုးတွေကြောင့်လည်းမသိဘူးဒီဘဝမှာမောင်ကြီးနဲ့ကျမမဆုံခဲ့ကြပေမဲ့ဖြစ်လျက်ဘဝဆက်တိုင်းမောင်ကြီးနဲ့ဆုံမရစေမောင်ကြီးကိုကျမတလောင်းနဲ့ပဲနှုတ်ဆက်ခဲ့ပါတယ်နန်းတော်ဟောင်းကြီးအတွင်းမှာပစ္စည်းမျိုးစုံရှိပါတယ်ရွှေအိုးငွေအိုးများမှအစားမြရည်တကောက်ကြောက်ပောင်းများလည်းရှိတယ်ထိုနေ့နေ့လယ်မှာပဲမမေဖြူကနန်းတော်ကြီးကိုလှည့်ပတ်ကြည့်ရှုတယ်ကဝေကြီးတွေကလူလင်ပြူအသွင်ဖန်ဆင်းလျက်မမေဖြူအနီးမှာပန်းမွင့်ကလေးတစ်ပွင့်ကိုဝဲအောင်နေကြတဲ့ပြားကောင်များပမာအနောက်မှာထက်ကြမကွာလိုက်လာပါတော့တယ်ဒီနန်းတော်ကြီးကအခုလိုပျက်စီးနေရတာမှတော်တော်ခမ်းနားသိရနော်။ဟိုးရင်ကဆိုရင်ဘယ်လောက်များခမ်းနားလိုက်မလဲ။မမေဖြူမှလိုက်လံကြည့်ရှုရင်နန်းတော်ကြီးအလယ်ရှိခမ်းမကြီးတစ်ခုအတွင်းကိုရောက်လာခဲ့ပါတယ်။ကြောက်ဖြူတိုင်များပြက်လှဆင်ထားတဲ့ခမ်းမကြီးရဲ့တစ်ဖက်စွန်းမှာတော့ကြောက်ပင်းပုံတံပလင်ကြီးတစ်ခုရှိနေတယ်။ပလင်ကြီးကိုစက်ကျဉ်ကြောက်အဖြူသားနဲ့ထုဆက်ထားတာမို့တကယ့်ကိုကြာပန်းကြီးတစ်ပွင့်ပွင့်နေတာနဲ့တူညီလာတယ်။ထိုကြာပလင်ပေါ်မှာတော့တမလင်ခွေထိုင်နေတဲ့ကြောက်သားရုပ်တစ်ခုရှိပါတယ်။ထိုရုပ်တုမှာမိန်းကလေးပုံစံရုပ်တုဖြစ်ပြီးဥကောက်မှာယတနာ၉ပါးနဲ့စီကျဲထားတဲ့မငိုက်ဥဆောင်တစ်ခုကိုဝတ်ဆင်ထားကလက်ထဲမှာတော့ရွှေတန်လျက်ဓာကြီးတစ်ခုကကင်ဆွဲထားပြန်တယ်။မမေဖြူကထိုအယိုးစုကိုတိကျကြည့်လိုက်ရင်ဒီလူကဘာသူများလဲ။ထိုကလူလင်တယောက်ကဒီနှယုတ်ကဘိဒနုအရှင်ပန္ထရာဘယမရဲ့ရုပ်တုပဲ။ပန္ထရာဘယမဆိုတာဘိဒနုပြည်ကြီးကိုအုပ်စိုးခဲ့တဲ့ဘယမကြီးမဟုတ်လား။ဟုတ်တာပေါ့နှမရဲ့။ပန္ထရာဘယမကသရပောင်ဘယင်ကြီးကိုဆစ်ရှုံးခဲ့ရပေမဲ့စိတ်ထဲမှာတော့ခဲမကြေဘူးဖြစ်နေတယ်။
ဒီလိုနဲ့အခွင့်အသင့်နဲ့ကာတော်ရပောင်မင်းကြီးကိုမကောင်းတဲ့အကျင့်စီနဲ့လှုပ်ကြံခဲ့တယ်။ပန်ထရာဘီယမတည်ဆုံးပြီးတဲ့အခါမှာနိုင်ဖြစ်နဲ့ဘိတ်တနိုးပြည်သူတွေကိုလမ်းပြပြီးဟောရီနေရာမှာမြို့ကြီးတစ်ခုတိစောက်ပြီးတော့သူကအုပ်ချုပ်ခဲ့သေးတယ်။ထူးဆန်းလိုက်တာရှင်။ဒါဆိုရင်ဒီနေရာကအရင်ကမြို့ကြီးတစ်မြို့ပေါ့နော်။အခုကျတော့ဘာဖြစ်လို့လူမရှိတော့ပဲမြို့ပြည့်ကြီးဖြစ်နေရတာလဲ။ဘယမကြီးကဒီနေရာမှာမြို့တည်ခဲ့ပေမဲ့ဒီနေရာကဝေးလံခေါင်းတိလွန်းလာကြောင်းမကြခင်မှာပဲမြို့ကန်တွေထွက်ပြေးကုန်ပြီးမြို့ကြီးကောသွားတယ်။ဒါပေမဲ့တစ္ဆာရှိသူရဲကောင်းသုံးချိတ်ကဒီနန်းဆောင်ကြီးရဲ့ကိုအသက်ပေးပြီးကာကွယ်နေရအခုထိပဲသူတို့မျိုးကိုမကောင်းတဲ့လူတွေလာရောက်ပြီးဖျက်ဆီးမှဆို့လို့နန္ဒဘဝတွေဖြစ်နေဟောရီတောကြီးထဲမှာနေရင်ကာကွယ်ပေးနေတာပဲဒါကြောင့်ဒီတောကြီးကတောကျန်းနဲ့မြေကျန်းနဲ့လို့လူတိုင်းကသတ်မှတ်ကြပြီးတော့တောယုံလူဒီတောတွေကိုမလာရဲတာပေါ့ကြောက်စရာကြီးနော်ဒါဆိုရင်အဲ့ဒီနန္ဒဘဝတွေကဒီနန်းဆောင်ထဲမှာရှိနေရလားမပူပါနဲ့နှမရဲ့ကျတို့ကကဝေတွေပါကဝေဆိုတာနန္ဒဘဝလောက်တော့အပြော့ကလေးပါသူတို့ကိုသွားပြီးတော့မပူစမ်းပါနဲ့ပလင်ချင်းရှိမှလန်ထောက်ကမတက်ရက်နေတဲ့လူအယိုးစုကြီးနှစ်ခုလည်းရှိသေးတယ်ထိုများမကသေးပါဘူးပလင်ရဲ့ဝဲရပပက်လည်းမှလက်အုပ်ချီထားတဲ့အယိုးစုများကိုလည်းအများအပြားတွေ့ရတယ်အယိုးစုများမှာဓာလန်လက်နက်များအသင့်ပြင်ထားကတန်ခမောက်များချက်ဝက်တစားများကိုလည်းဝတ်ဆင်ထားကြတယ်မမေဖြူမှာထိုအယိုးစုများကိုကြည့်ရှုရင်ကျမ်းပြမှာကြာနေတဲ့ဓမြောင်ကလေးတစ်ချောင်းကိုအသာကောက်ယူလိုက်ပါတယ်နဘေးမှာလူလင်ဖြူမှာတခြားတနေရာကိုငေးကြည့်နေလို့မမေဖြူဓာကောက်ယူလိုက်တာကိုမမြင်တွေ့လိုက်ရပါဘူး။ညရောက်တဲ့အခါမှာတော့ကဝေကြီးတွေအလုံများနေကြတယ်။မမေဖြူကိုတလုံးပေါ်မှာတင်ကသူ့ရင်တက်မယ်ငါရင်တက်မယ်လို့လူနေကြတယ်။ဟဲ့ကောင်နဲ့ရမ်းမဖြစ်နဲ့တော့ကွာ။ဂိုင်းဒီမင်းကလေးနဲ့ဘသူအရင်ပေါင်းသိရမလဲဆိုတာကိုညံ့ညံ့တက်တာဖြစ်သွားအောင်လို့အန်စာပြစ်ပြီးဆုံးဖြတ်ကြမယ်ဟဲ့။ကဝေကြီးတယောက်ရဲ့အကြံပေးချက်ကိုအလုံးကလက်ခံလိုက်ကြပြီးနောက်ကဝေတယောက်မှာအမိုးပေါ်မှာပြူကျနေတဲ့စကြင်ကြောင်တုံးကြီးတစ်စုံကိုကဝေပညာနဲ့ညနေပြင်းများချုံးဝေသွားအောင်ဖြတ်လိုက်ပြီးအန်စာတော်တုံးအတွင်ဖန်ဆင်းလိုက်ပါရယ်ဟိတ်ကောင်ရအန်စာတော်က6မျက်နှာရရှိတာငါတို့က9ယောက်လေကွာဘလို့လုပ်ကြမလဲမလို့ပါဘူးဗျာအန်စာတော်ကိုပညာမသုံးဘဲလူတိုင်းလိမ့်ကြမယ်တကယ်လို့တက်ချီသုံးကကြတဲ့သူကတော့ဒီမင်းကလေးနဲ့ပထမဆုံးပေါက်ဖက်ရမယ်ပေါ့ဗျာအေးမင်းကြံမစိုးကောင်းတယ်ဒီလိုနဲ့ကဝေကြီးတွေတယောက်တည်းအန်စာလှည့်ကြရနောက်ဆုံးကလားလူလင်ဖြစ်အတွင်ဆောင်ထားတဲ့ကလားကြီးရာဘီအလှည့်ရောက်မှာအန်စာတော်မှတက်ချီသုံးကကြတယ်တခြားကဝေကြီးတွေကမကျေနပ်ကြတော့လေကန်တရားတိုင်းမှမပြောတာတော့ပါဘူးကလားလူလင်မှာမမေဖြူရှိတဲ့တလွန်ပေါ်တက်ရောက်မဲ့ဆဲဆဲချိန်မှာတော့မမေဖြူကတလွန်ပေါ်မှာမတ်တက်ထားရလိုက်တယ်ဒီမှာကျုပ်ဒီလိုအဖြစ်ဆိုမျိုးအဖြစ်မခံနိုင်ဘူးရှင်တို့ခုနှစ်ယောက်နဲ့ပေါင်းမဲ့စာကျုပ်သက်ပဲထိခံလိုက်မယ်မမေဖြူမှာပြောပြောဆိုဆိုနဲ့နေလေကကောက်ယူထားတဲ့ဓမြောင်ကလေးကိုထုတ်ယူလိုက်ကကိုယ့်လက်ဘင်းကိုဖြတ်ချထည့်လိုက်ပါတော့တယ်ချုံမြနေရဓာသွားကမမေဖြူရဲ့လေဘင်းကိုပိုင်းဖြတ်သွားပေမဲ့မမေဖြူမှာမိတိနာကျင်မှုမျိုးမှမခံစားရဘူးထို့အတူလည်းဘဲမှာပြက်ရှာထားတဲ့ဒဏ်ရာမှလည်းသူ့အလိုလိုပြန်လဲစိတ်ပိတ်သွားတယ်မမေဖြူမှာကိုယ့်မျက်လုံးကိုပင်မယုံနိုင်တော့ဘူးဟင်ဘလို့ဖြစ်တာလဲထို့အခါမှာကဝေကြီးတွေကဝိုင်းဝန်းရှည်မောကြတယ်ကဝေတွေနဲ့ပေါင်းမှတော့နင်လဲကဝေဖြစ်တော့မှာပေါ့မင်းကလေးကငါတို့ကျွေးတဲ့ထမင်းကိုစားငါတို့ကျွေးတဲ့ရေကိုတောက်ထားတဲ့နင်ကငါတို့ရဲ့ပညာတွေရထားပြီလေဟာလူလင်ပြိုဖြစ်ဖန်ဆင်းထားတဲ့ကလားကြီးရာဘီမှာအဖိုးကြီးအတွင်ကိုပြန်လဲဖန်ဆင်းလိုက်ပြီနောက်ကဲကိုလူတော့ငါတို့ခုနှစ်ယောက်တည်းကတအုပ်နဲ့တအုပ်သွေးသားမတော်ဆက်ပေမဲ့ဘရင်ရဲ့နင်းနမိတ်မိတ်နဲ့ဟောရီမဟာမြိုင်တော်ကြီးရဲ့ကိုရောက်လာကြပြီးတော့ညီအကိုရီလိုအတူတူနေထိုင်လာခဲ့ကြတာနှစ်ပေါင်းများစွာကြာခဲ့ပြီမဟုတ်လားဒါကြောင့်ငါကလည်းမင်းတို့ပေါ်မှာတတိတခြားလုပ်ပြီးအခွင့်အရေးမယူတော့ပါဘူးကွာငါတို့ခုနှစ်ယောက်စလုံးအခုဒီညမှာပဲဟောရီမိန်းကလေးနဲ့အတူတူပေါင်းတင်ကြတာပေါ့ကွာဟာကောင်းတယ်ဟုတ်တယ်ရာဘီဒီအချက်ကိုလည်းငါထောက်ခံတယ်မမေဖြူမှာရုံးကန်ရန်စူးစမ်းလိုက်တော့လေလှုပ်ရှားလို့မရတော့ပါဘူးထိုအခါအဖိုးကြီးခုနှစ်ယောက်မှာအလွန်ကြည်နဲ့အားရစွာနဲ့ရေမောကြလျက်မမေဖြူနီးကိုတုတ်ကပ်လာကြတယ်မမေဖြူရဲ့ငုံကြီးတံမှနန်းဆောင်ကြီးအတွင်ပဲ့တင်ထက်မြထွက်ပေါ်လာပါတော့တယ်ဒီလိုနဲ့မမေဖြူနဲ့ကဝေကြီးတွေပေါင်းတင်နေကြတာက9နှစ်ကျော်ကြာမြင့်ခဲ့ပြီဖြစ်ပါတယ်ကဝေကြီးတွေကမမေဖြူကိုလှုပ်လေသေးမရှိအောင်ဖြည့်ဆည်းပေးပေမဲ့မမေဖြူကတော့ချက်တော်သူနဲ့ကြွေကွင်းရတဲ့အတွက်တနည်းတစ်ရက်မှစိတ်ပျော်ရွှင်ရတယ်မရှိခဲ့ဘူးကဝေကြီးများထဲမှာကလားဖိုးကြီးရာဘီတရုတ်ကဝေကြီးမောင်တီရှမ်းကဝေကြီးဦးဆိုင်တော်ကရင်ကဝေကြီးဖတီမွန်ကဝေကြီးရာမန်ကချင်ကဝေကြီးပေါ်လူနဲ့ဗမာကဝေကြီးဦးကောင်းတို့ခုနှစ်ဦးတစ်တီဖြစ်ပါတယ်ထိုကဝေကြီးတွေကဆုံးကဝေပညာရက်တွေကိုတစ်ဖက်ကန်းခတ်တက်ကြွကြသူတွေလည်းဖြစ်တယ်အများစုကတော့ထိုကဝေကြီးတွေကိုဇောကနေကြီးများလို့လည်းခေါ်ကြတယ်ကဝေကြီးတွေကနာနာရုပ်အတက်ဖြင့်တလေးဆန်ပေါင်းစုံပုံစံဖန်ဆင်းကြကအနီးပါရှိမြို့ရွာများထံကိုသွားရင်ချောင်းလန့်ချင်းချောက်ကစားတောက်လေးရှိတယ်တချို့လူများမှာတော့ကဝေကြီးများကိုကြောက်လန့်နေတဲ့မဟာမြိုင်တော်ဆက်ရှိညောင်မင်းကြီးအောက်မှာစားစရာများအုံပွဲငပြောပွဲများအသားငါးများနဲ့လာရောက်ပူဇော်တက်ကြလျာ
各位姐妹转向家里吧，到嘞。妹妹票啥到的？他们嘛，阿龙啥讲来嘞？他们转嘛，谁三名来报文讲？那都打的名，每边登在哪嘞？大家妹妹票讲啥手机嘞？各位姐可能要嘛，靠南上转的参加人，都来都单位公司快他家里呀。他们在现在单位嘛了，妹妹票啊靠上拉给的，格拉吉拉比也单位批牌嘞。毛吉拉比吃的他们些女呀，对啥讲哪位呢？阿拉不露面，吃表得来毛吉耶。买门票嘛，各位姐妹个毛吉路大靠我呀嘞。格拉吉拉比个买门票啊，靠南老百姓阿母面票价里嘞，南上的古镇我靠大洋，阿镇嘛米的呀嘛，没水源嘞，这乌鸡的龙大水嘞，这乌鸡阿把龙大嘞。他奶奶爷爷乌鸡么好不？现在如呀，毛边娘的生他嘞，那都打这乌鸡呗。这乌鸡呢不露面，吃表得来谁？拉比嘎尼玛唐塔的包装机对马斯巴瑞古，拉得手看开有变脑，是个歪的裤对我贴的。好着，斯巴拉的手老内可能要，哎，你这么办是要，不露面撒老板嘞？明个我听的也暴力，好的啦。拉比嘎是个歪对我斯巴西面贴个是个古，那个歪里要嘞。那买票今年起码为是个准时，斯巴龙内个的片片面片拉巴嘞，是个歪车机边路边跟贴，斯巴面边上当然看嘛，拉比嘛也真来的。嘿着，俺好些呗，十八日个的偏偏搬来来了，阿是包真的嘛哩耶？他们没忙着嘛没事啦，十八号的单车啥路没好冇啦，忙起拉比耶，拉比个的车表来比，十个就改变脑，十八岁瑞个理念大个哩冇来的，头脑十八岁瑞个，十个转的拍过两大价格，票便宜的三十秒撇过表来大把哩，阿罗，十八日个三的撇过嘛啦，拉比个三秒过就接转我老太来把哩。斯高的裤子是的三码几码拉的，最后的转码偏该用老大是的。这边拉比卡我塞布的裤转码，阿塞三码个乌鸡转我贴巴的，而那半位毛码，第五的布码个贴转来讲，是拉的塞干没有昂贴转来变码的。拉比龙的拉个门门票个单多呢几年米的，他们这打了好把位，密码是拉忘记的，怎么密码不一样啦？拉比卡门门票个拉个变来变脑，最后几个碰的裤呢欧塞来卡。天阳的窗户高有来比，只有眼那看那喵哦，在长长的靠你嘞。弄马来的牵手的路，单身的苦过你手你把嘞。我嫁给马尾，只有只老看那个阿对马，阿老妹在那眼那喵家里都出来嘞。拉比家的牵手你阿个一站比，只有只碰我碰来呀。只有阿对他们喵要是你比，我那看比比神你把嘞。他们是喵马来漂亮个高山里耶，阿老妹在那眼那叫啥节目阿弟骗你了嘞。俺我家姐喏，毛姐，她给买水的嘞哈，那么个哩，得钱的水毛姐准备买。各位几位家买买票啊？各位别娘送别娘娘个准备加倍买嘞，买买票嘛，把人民么把路啦么表达不？送别娘你简单得妙的。这也嘛罗不嘛各位几五讲嘛，那大对我上讲，靠南姐对我生得来嘞，吃到那面子提来单嘞，留一片表来多嘞。嘿讲呢嘿讲呢，啊姐姐嘞得听得苦巴嘞嘿。吴刚啊，收来了，将那个危机瑞个收回来家嘞。吴刚啊，爸妈不因个卢苗家瑞个判死大不了，难查来比嘞嘿。阿哥爱的卢苗家瑞个为难得比，单比个欧洲倒霉嘞瓜。周家的查个危机瑞个安我大家个，哎，他说因民事别被曝，公毛民事别被曝瓜。吴刚啊，刚进来在看个危机瑞个安龙表现大家个，格里面路空包奥黑里个加口你家嘞，买卖票个个危机瑞个人。明色别长毛肌肉，把皮肉表肌表内加来生。第六那么耶，都是阿龙哥光毛美女个美美呢，奶奶给他毛了。阿哥明色别别说了，光毛美女也没阿南色高嘞，别多给呗。只要阿如奶茶嘞阿南嘞没洗好过，阿如来应变路亚维不？应变路亚维好了，特别这么哟，这么来变路亚维不呢？阿是不那么个哩耶？爸妈妈不呢？那么个哩耶要为啥毛肌肉来不变没？各位几位个阿龙表现大家个头部面个变身家嘞，买买票嘛来刷边样没收入表现大美嘞，人家有啥七度忙跟店内对送羊肉麻木，谁在带么的完大金牛年米巴了嘞？这边嘛来忙跟店的要买买票对很少他嘞买买多呢，帮店里人家请家是那边批巴嘞，忙跟店啊因那个人文来比闹，买买多是嘛太差来的，买买多个忙跟店你个多个大人，不如批大嘞忙几耶。如爸妈不因为个应该来内车里个喷水比罗，跟来比个不来比的哈，阿可不都明片么来说啦么对白没？
အင်္ဂလိပ်နေချက်တွေကမင်းအသက်တက်မှထက်သူတို့ကိုယ်တိုင်တို့တိုင်းမီကိုအုပ်ချုပ်မယ်လို့ပြောဆိုတန်နေကြနေရတယ်။ဟုတ်တော့ဒါဖြစ်ဘလို့လုပ်ကြမလဲ။မောင်ကြီးတော့မတွေ့တတ်တော့ဘူးမမေဖြူ။ရွာသားယာတို့ကတော့နေချက်တွေပြင်လဲရမယ်။မပေးဘူးဆိုရင်လည်းပြတ်မှာပါပဲ။မမဲတူကမောင်ကန်တင်းလက်ကိုဆွဲလိုက်ကထွေးပွေထားလိုက်ပါတော့တယ်။ဒါနဲ့မေဖြူအခုဗမာမင်းတွေမရှိတော့ဘူးဆိုတော့မေဖြူနဲ့မောင်ကြီးနဲ့လူသိရှင်ကြားတရားဝင်ပေါင်းတင်းလို့ရနိုင်မယ်မဟုတ်လား။ပြေးတဲ့နှစ်တွေတုန်းကဘရင်မူးမတ်တွေရှိသေးလို့ရှားစတန်တင့်မှာကြောက်ပြီးအမြောင်မရတယောက်လိုပေါင်းတင်နေရတာ ਉਹ မောင်ကြီးသဘောမတွေ့လာပါကွယ်မောင်ကြီးကဘလို့လှုပ်ချင်လို့လဲဖက်လက်ရွာကိုပြန်ကြမယ်မေဖြူကိုကြီးတော်ရှင်ရဲ့လက်ကိုပြန်အပ်ပြီးတော့မှကြီးကြီးကျယ်ကျယ်ခန်းခန်းနန်းနန်းလှုပ်ပြီးမင်းမကောင်းတယောက်လိုလက်ထပ်ယူပါမယ်မေဖြူမမဲတူမှာအလွန်မျက်နှာပြတ်သွားကအလိုအဲ့လိုတော့မလှုပ်ပါနဲ့မောင်ကြီးရဲ့မေဖြူသာဒီတိုင်းရွာကိုပြန်သွားလိုက်ရင်ကြီးတော်ရှင်ကမေဖြူတတ်မှာတော့ပြီးတော့မင်းကလေးတံမဲယောက်ျားလေးအနောက်ကိုကောက်ကောက်ပေါင်းလိုက်သွားတယ်ဆိုတာရွာကလူတွေသိရင်မဲဖြူဘယ်မျက်နှာနဲ့နေရပါမလဲ။မောင်ကြီးကမဲဖြူအတွက်တွေးမိလို့ပြောတာပါ။လေးပါစင်မောင်ကြီးရဲ့မဲဖြူကမောင်ကြီးအတွက်အရာအားလုံးကိုစွန့်လွတ်ခဲ့ပြီးပြီပဲ။မဲဖြူကပွဲတွေခံရတယ်မလို့ပါဘူး။ဟောရီကမောင်ကြီးနဲ့အတူတူအခုလိုရှိနေရတာပဲ။ကျင့်နဲ့နေပါပြီမောင်ကြီးရဲ့။မောင်ကန်တင်းကတပြင်းချလိုက်ပြီ။ဒါဆိုရင်လည်းမဲဖြူသဘောပါ။မောင်ကြီးမဲဖြူစံနာကိုမငင်းစံပါဘူးကွယ်။မောင်ကန်တင်းမှာမမဲတူအားကြည့်လိုက်ပြီးနောက်တုံးနဲ့တူတင်းချက်စွာဖတ်လိုက်ကြပါတော့တယ်။ပရိသတ်များရှင်။နောက်ရက်တွင်မှလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးမှာဖြစ်လို့နားဆင်အားပေးပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။